မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ29ရက်နေ့အသံလွှင့်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီကဒီနေ့သတင်းတွေထဲမှာတော့ကရင်ပြည်ဖားပုံမြို့ကိုကရင်အမျိုးသားအစည်းအရုံး KNU ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်။ကချင်ပြည်နယ်တရုတ်နိုင်ငံနယ်စပ်လွယ်ကျဲမြို့ကစစ်ကောင်စီတပ်သားတွေတရုတ်ဘက်ခြမ်းကိုပြေးဝင်ဖို့ပြင်ဆင်ခဲ့ပေမဲ့တရုတ်အစိုးရဘက်ကခွင့်မပြုခဲ့ပါဘူး။သတင်းလွှာတွေထဲမှာတော့မြန်မာပြည်မြောက်ဖြားပိုင်းကအကြီးဆုံးတပ်စခန်းကြီးတွေဖြစ်တဲ့ဆွန်ပရာဘုံဒေသကတိုက်ပွဲအကြောင်းသတင်းပေးပို့ချက်စစ်ကောင်စီကမွန်ပြည်နယ်မှာနိုင်ငံကူးလက်မှတ်လှုပ်ဆောင်ပေးမှုကိုထပ်မံတင်းကျပ်လိုက်တဲ့အကြောင်းသတင်းပေးပို့ချက်နဲ့မွန်ပြည်နယ်ရဲ့တိုက်ပွဲတွေကြောင့်ထွက်ပြေးနေရတဲ့စစ်ဘေးရှောင်တွေနဲ့ပတ်သက်လို့မွန်တော်လိုင်းရဲ့အဖွဲ့တွေကဘာတွေပြောလိုက်ပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။ကရင်ပြည်နယ်ဖားပုံမြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်စခန်းအလုံးဆုတ်ခွာသွားတဲ့အတွက်မြို့တစ်ခုလုံးကိုထိန်းချုပ်လိုက်ပြီလို့ကရင်မြို့သားစီယုံကင်ယူတပ်မဟာ၅တာဝန်ရှိသူတွေကပြောပါတယ်။ဖားပုံမြို့ပေါ်ကစစ်ကောင်စီတပ်စခန်းတွေဟာမြို့တောင်ဘက်ချားမှာရှိတဲ့စစ်ကောင်စီတပ်ပြုဟာကုန်းနဲ့တပ်ရင်းဌာနချုပ်စီကိုပြန်လည်ဆုတ်ခွာပေါင်းစည်းသွားတဲ့အတွက်မြို့ပေါ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေမရှိတော့ဘူးလို့ဆိုပါတယ်။အဲ့ဒီပြူဟာနဲ့စစ်ကောင်စီတပ်ရင်းဌာနချုပ်တွေကိုလည်းပြီးခဲ့တဲ့မတ်လ19ရက်ကနေစပြီးKNL ပူပေါင်းတပ်ဖွဲ့ဝင်တွေကဝမ်းရံပိတ်ဆို့ဖျက်တောက်ထားတယ်လို့ KNU တပ်မဟာ၅ပြောရေးဆိုခွင့်ရှိသူတုပုံမူကြီးစောကလေတိုကပြောပါတယ်ကချင်ပြည်နယ်တရုတ်နိုင်ငံနယ်စပ်လွယ်ကျဲမြို့ကစစ်ကောင်စီတပ်သားတွေဟာတရုတ်ဘက်ခြမ်းကိုပြေးဝင်ဖို့ပြင်ဆင်ခဲ့ကြပေမဲ့တရုတ်အစိုးရဘက်ကခွင့်မပြုခဲ့ဘူးလို့ဒေသခံတွေကပြောပါတယ်မတ်လ29ရက်နေ့ဒီကနေ့မနက်ပိုင်းမှာလွယ်ကျဲမြို့ထဲမှာရှိနေတဲ့စစ်ကောင်စီရဲ့တပ်စခန်းနှစ်ခုကနေတနက်နဲ့ပြစ်ခတ်တာတွေလုပ်ခဲ့ပြီးတဲ့နောက်တရုတ်ဘက်ခြမ်းကိုထွက်ပြေးဖို့လုပ်ခဲ့ကြတာဖြစ်ပါတယ်ဒါကိုတရုတ်အစိုးရဘက်ကဝန်ခွင့်မပြုခဲ့ဘူးလို့ဒေသခံတယောက်ကပြောပါတယ်လက်ရှိမှာတော့စစ်ကောင်စီတပ်သားအားလုံးဟာလွယ်ကျဲမြို့မှာရှိတဲ့တရုတ်ဘုံကျောင်းထဲမှာစုပြီးတော့နေနေကြတယ်လို့လည်းဆိုပါတယ်လွယ်ကျဲမြို့အနီးမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းအားလုံးကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ KPDF ပူးပေါင်းတပ်ဖွဲ့တို့ကတိုက်ခိုက်သိမ်းပိုက်ထားလိုက်ပြီးလွယ်ကျဲမြို့ကိုဝန်းရံထားတယ်လို့လည်းမြို့ကန်တွေကပြောပါတယ်တနင်္လာရီတိုင်းထွက်ရဲ့အကျဉ်းထောင်မှာထောင်တန်းခုနှစ်ချမှတ်ခံထားရတဲ့နိုင်ငံရေးအကျဉ်းသားတယောက်ကိုအပြင်ခေါ်ထုတ်ပြီးတပ်ဖြတ်မှုဖြစ်ပွားခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကမတ်လ28ရက်နေ့မနေ့ကတင်ထုတ်ပြန်ပါတယ်ထောင်တန်းခုနှစ်ချမှတ်ခံထားရတဲ့ကိုဝင်းတီဟကိုတက်တက်ခံပစ္စည်းတွေလိုက်ပြဖို့အကြောင်းပြချက်နဲ့အကျဉ်းထောင်တိုင်းကနေစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေကမတ်လ16ရက်နေ့ကခေါ်ထုတ်သွားတာလည်းဖြစ်ပါတယ်ခေါ်ထုတ်သွားပြီးတဲ့နောက်တက်တက်ခံပစ္စည်းလိုက်ပြခိုင်းတဲ့အချိန်ထွက်ပြေးဖို့ကြံစီတာကြောင့်6လပစ်ခတ်ရင်တည်ဆုံခဲ့တာဖြစ်တယ်လို့ထဝယ်ချင်းဦးစီးဌာနကနေသိရတယ်လို့ PPNM ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်တိုက်ပွဲဖြစ်ပွားနေတဲ့ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်ဟိုပုံးပင်လောင်စတဲ့မြို့နယ်တွေမှာပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကိုပစ္စည်းတွေပို့ဆောင်ပေးနေတယ်ဆိုတဲ့အကြောင်းပြချက်နဲ့အရဲသားတချို့ဖမ်းဆီးစစ်ဆေးခံနေရပါတယ်။အရဲသားတွေကိုစစ်ကောင်စီတပ်နဲ့ပြည်သူ့စစ် PNO ကဖမ်းဆီးထားတယ်လို့ပို့လူငယ်အဖွဲ့အစည်း PYO ကမတ်လ26ရက်နေ့မှာထုတ်ပြန်ပါတယ်။ဖေဖော်ဝါရီ21ရက်နေ့ကနေမတ်လ23ရက်နေ့အထိရက်ပေါင်း63ရက်အတွင်းအရဲသားအယောက်20ဖမ်းဆီးခံခဲ့ရတယ်လို့လည်းပြန်ချက်ထဲမှာဖော်ပြထားပါတယ်။တချို့ကဈေးရောင်းပြန်လာရင်ဖန်ဆီးခံရတာတွေရှိတယ်လို့တချို့ကတော့အကြောင်းရင်းသေချာမသိရပဲဖန်ဆီးခံရတာမျိုးလည်းရှိနေတယ်လို့ပိုးလူငယ်အဖွဲ့အစည်း PYO ရဲ့တာဝန်ရှိသူကပြောပါတယ်။မွန်ပြည်နယ်တံဖြူဆဲမြို့နယ်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေထံငွေကြေးထောက်ပံ့မှုဆွတ်ဆွဲချက်နဲ့ဒေသခံလူငယ်6ယောက်ကိုစစ်ကောင်စီကထပ်မံဖန်ဆီးလိုက်တယ်လို့ဒေသခံတွေကပြောပါတယ်။တံဖြူဆဲမြို့နယ်ဝါခရုကျေးရွာကအသက်20အရွယ်မောင်ခမင်းသူဟာရောင်နေဦးအကောင့်နဲ့ PDF တွေအတွက်အလူခံပြီးလှစဉ်ငွေကျပ်9သိန်းထောက်ပံ့ခဲ့တယ်လို့စွပ်စွဲချက်နဲ့စစ်ကောင်စီတပ်ကအိမ်ကနေမတ်လ25ရက်နေ့မှာလာရောက်ဖမ်းဆီးခေါ်ဆောင်သွားပါတယ်။အဲ့ဒီနောက်မောင်ခမင်းထံအလူငွေတွေထည့်ဝင်ခဲ့တယ်ဆိုပြီးမတ်လ29ရက်နေ့ည8:00အချိန်ခန့်မှာဝါခရုရွာထဲရောက်လာပြီး
ရွာလေပိုင်းနေဒေသခံလူငယ်9ယောက်ကိုလည်းပူးတွဲဖမ်းဆီးသွားခဲ့ပါတယ်စစ်ကောင်စီတပ်ဟာမတ်လ28ရက်နေ့မနေ့9နိုင်ချင်းခတ်မှလည်းတံဖြူစဲမြို့ကြံ့ခန့်ရေးရက်ွက်နေဒေသခံမျိုးသားတယောက်ကိုလည်းကွင်းဆက်ထောက်ဖို့ဆွဆွဲချက်နဲ့ထပ်မံဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်ဖမ်းဆီးခံလိုက်ရတဲ့လူငယ်6ယောက်ကိုစစ်ကြောရေးမှစစ်ဆေးနေပြီးအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်50ညနဲ့အမှုဖွင့်ရေးယူသွားဖို့စီစဉ်ထားတယ်လို့စစ်ကောင်စီနဲ့နီးစပ်တူတွေရဲ့ပြောပြချက်အရသိရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်မြောက်ဖျားပိုင်းဒေသတစ်ခုလုံးမှာအကြီးဆုံးတပ်စခန်းဖြစ်တဲ့စွန်ဘရာဘုံမြို့နယ်ထဲကခလာရ46စစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကအပိသက်သိမ်းပိုက်နိုင်ဖို့ဆက်လက်ပြီးတော့စူးစမ်းနေဆဲဖြစ်ပြီးစစ်ကောင်စီတပ်ဘက်ကတော့ရိတ်ခါပြက်လက်နေပြီလို့ KIA ရဲ့ရှေ့တန်းသတင်းအရင်းမြစ်တွေကဆိုကြပါရယ်မြေပြင်ကအခြေအနေနဲ့ဒီတပ်စခန်းအကြောင်းကိုတော့ကချင်သတင်းဌာနကဘူးဘူဝါပြောပြထားပါရယ်တိုက်ပွဲဆလာတဲ့နေရာစပြီးမြစ်ချနာပူတောင်လမ်းပိုင်းကို KIA ပူပေါင်းတက်ပြည်ပြင်ချတာခုဆိုရင်ရက်ပေါင်း20ကျော်ကြာမြင့်လာပြီဖြစ်ပြီးစစ်တပ်အတွက်ရိတ်ခါပြက်လက်လာတဲ့အချိန်တွေကြုံနေရပြီဖြစ်တယ်လို့မတ်လ28ရက်နေ့ထိစွန်ဘရာဘုံတိုက်ပွဲအခြေအနေနဲ့ပတ်သက်လို့ KIA ရှေ့တန်းတည်င်းရင့်မြစ်တယောက်ကခုလိုပြောပြပါတယ်သူတို့ကကတုတ်ချင်းကိုလိုင်ကူလို့အခိုင်မာဆောက်ပြီးနေနေတာကြောင့်ခက်နေသေးတယ်ဒီရင်ထဲကပြန်လာပြက်သူတို့ကအထဲမှာပဲအခိုင်အမာနဲ့ရာယူထားတာဆိုတော့ခက်နေတယ်ဒီစကားကိုအများရအောင်တိမ်ဖို့ယူရဲ့ channel တော့တိုက်နေတယ်သူတို့စကားမှာအင်အားတော့တိတ်မရှိတော့ဘူးရိတ်ခါတွေလည်းပြက်လက်နေပြီလို့သိရတယ်လေရင်ကပဲလာချတာပဲလုပ်နေတယ်လေရင်နဲ့ပဲအတိကထားပြီးပြစ်နေတယ်ဒီစကားမှာရှိနေတဲ့စစ်သားတွေကလည်းငတ်ပြတ်နေကြပြီသူတို့အထက်အမိန်မရတာကြောင့်လက်မလွတ်တာတစ်ခုပဲရှိတော့တယ်အေးမချောလွတ်မတ်ပါတယ်လည်းမအားချရဲဆမ်းစဲတိုက်ပွဲအတွင်းနှစ်ဖက်သက်တွေကြားကြဆုံမှုတွေလည်းများနေတယ်လို့သိရတယ်လို့တပ်စခန်းအတွင်းစစ်ကောင်စီဘက်ကအင်အား90ဝန်းကျင်ရှိနေသေးတယ်လို့ဆိုပါတယ်။ဒီစစ်တပ်စခန်းကို KIA နဲ့ပူးပေါင်းအဖွဲ့တွေတိုက်ခိုက်နေတာရက်ပေါင်း20နီးပါးကြာမြင့်လာပြီဖြစ်ပြီးတိုက်ပွဲဆက်ဖြစ်တဲ့မတ်လ9ရက်နေ့ကလေးကထွက်ပြေးနေရတဲ့စွန်ဘရာဘုံဒေတာကရက်သားတွေဟာလည်းအခက်အခဲများစွာကြုံနေရတယ်လို့စစ်ပေးရှောင်တွေကပြောပါတယ်အဲဆန်လေးလည်းဟိုမလုံမလောက်ဖြစ်နေတယ်ပြီးတော့မိုးလည်းရွာနေတော့ကျွန်တော်တို့ဆီမှာအဲနေဆရာဆိုင်ဆရာတွေတိုးထဲမှာဆိုတော့အကျိတ်ကျိတ်ဖြစ်မှာကလေးတွေအတက်ကြီးတဲ့လူတွေလည်းရှိနေတော့ကျွန်တော်တို့လည်းအကျိတ်ကျိတ်တော့အများကြီးရှိပါလားအဲကိုကြီးဆောင်ရွက်ပေးတဲ့ဟာတွေတော့မရှိတော့ပါပဲကျွန်တော်တို့ဒီမြို့ကတိတ်ဆောင်တဲ့လူကြီးအချင်းချင်းရှိတဲ့အိမ်ကဆန်လေးညစားပြီးမှပဲအဲ့ဒီလိုနေနေရတာပေါ့နော်ကျွန်တော်အခုကြီးတွေကတော့ဘာမှမရသေးပါဘူးကျွန်တော်တို့တဖက်မှာကြာမြင့်လာတဲ့တိုက်ပွဲနဲ့အတူတော်သေးတောင်သေးဖြစ်တယ်လို့နေထိုင်နေရတဲ့စစ်ရှောင်းတွေဟာနာမကျန်းဖြစ်တာတွေရှိလာတဲ့အတွက်စေဝါကူညီတွေပါလိုအပ်နေပြီလို့ဆိုပါတယ်ခလာရ46တယင်းဟာစွန်ဘရာဘုံမြို့ရဲ့တဝက်လောက်ထိကြီးမားတဲ့တယင်းကြီးဖြစ်ပြီးမြစ်ချနာပူတာကိုလက်မကြီးပေါ်မှာရှိတဲ့တယင်းကြီးလည်းဖြစ်တဲ့အတွက်စီရေအရာအရေးကြီးတဲ့တပ်စခန်းကြီးဖြစ်ပြီးပူတာကလည်းတရိုက်ကွက်ကဲထားပါတယ်စစ်ကောင်စီကနိုင်ငံကူးလက်မှတ်ထုတ်ပေးတဲ့လုပ်ငန်းစဉ်ကိုထပ်မံတင်းကျပ်ထားတယ်လို့မွန်ပြည်နယ်လဝကရုံးနဲ့နှိဆက်သူတွေကပြောပါရယ်သတင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါရယ်ရှင်စစ်ကောင်စီကစစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးတဲ့နောက်ပိုင်းမှာနိုင်ငံကူးလက်မှတ်ထုတ်ပေးတဲ့လုပ်ငန်းစဉ်တွေကိုတင်းကျပ်ထားတယ်လို့လူဝင်မှုကြီးကြပ်ရေးရောင်းနဲ့နှိဆက်သူတွေကပြောဆိုနေကြပါရယ်နိုင်ငံကူးလက်မှတ်စာအုပ်ကိုပြုလုပ်ဖို့လိုအပ်နေသူတွေကတက်ဆိုင်ရာမြို့နယ်တွေရဲ့လူဝင်မှုကြီးကြပ်ရေးရောင်းကနေထောက်ပေးနေတဲ့ UID နံပါတ်လို့ခေါ်တဲ့စမကတ်ကိုရရှိထားမှသာနိုင်ငံကူးလက်မှတ်စာအုပ်ကိုထောက်ပေးမယ်လို့ပြည်တွင်းမှာရှိတဲ့နိုင်ငံကူးလက်မှတ်ထောက်ပေးတဲ့ရောင်းမှပြီးခဲ့တဲ့မတ်လ19ရက်နေ့ကအသိပေးပြောဆိုထားပါတယ်။စစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးတဲ့နောက်ပိုင်းမှာတော့နိုင်ငံကူးလက်မှတ်ပြုလုပ်လို့များလာတဲ့အတွက်ယခုကဲ့သို့စီစစ်မှုတွေကိုတင်းကျပ်စွာဆောင်ရွက်တာဖြစ်တယ်လို့မြန်မာနယ်လဝကရောင်းတဲ့နေဆတ်သူတို့ကအခုလိုပြောဆိုထားပါတယ်။เป็นยังไงก็เด็กโลนดี
အခုပြောနေတဲ့စမတ်ကတ်အကြောင်းကလိုတဲ့သူလည်းရှိတယ်မလိုတဲ့သူလည်းရှိတယ်ကိုဝင်တဲ့ကုမ္ပဏီပွဲစားပေါ်မတည်တယ်ပေါ့ပြီးတော့လောလောဆယ်ကစမတ်ကတ်မလိုပဲမှတ်ပုံတင်နဲ့လောက်လို့ရသေးတယ်နောက်ဆိုရင်အကောင်လောက်လိုလာမှလားတော့အဲ့ဒါတော့မသိရသေးဘူးလောက်တဲ့သူတွေများလို့အခုလိုအစီအစဉ်ပြောင်းရတာဖြစ်မယ် UND နံပါတ်ကိုစမကတ်ကိုမရရှိသေးတဲ့ပြည်သူတွေအနေနဲ့လည်းလက်ရှိနေထိုင်ရာမြို့နယ်ရဲ့လဝကရောင်မှာအမြန်ဆုံးတော့ရလျှောက်ထားရန်ပြည်တွင်းနိုင်ငံကူးလက်မှထုတ်ပေးတဲ့ရောင်ကအသိပေးပြောဆိုမှုတွေလည်းရှိနေပါတယ်နိုင်ငံကူးလက်မှဆောင်းအုပ်လောက်ကိုင်းသူများလာတဲ့အတွက်မှန်ခိုးစစ်ကွက်မှာလည်းဈေးနှုန်းမြင့်တက်လာပြီးတော့ငွေချေးမတက်နိုင်တဲ့သူတွေကတော့ပြည်ပနိုင်ငံကိုတရားမဝင်လမ်းကြောင်းကနေဝင်ရောက်လောက်ကိုင်းနေရတယ်လို့လည်းအခုလိုပြောထားပါတယ်စင်မူတာဥပဒေထောက်ပြဆက်စားခြင်းမှာမော်လမြိုင်ပတ်စပို့ရောက်မှလူပြိနေရောပဲအခုကပုံမှန်အတိုင်းပြန်ဖြစ်သွားတယ်ဘာလို့လဲဆိုတော့လူများတော့အချိန်ကလည်းကြာတယ်ဈေးနှောင်းကလည်းမြင့်လာတယ်တချို့ကအချိန်ကြာတာစောက်မနိုင်တော့တရမဝင်လမ်းကြောင်းကနေတွားကြတယ်ပတ်စပို့ပုံမှန်လျှောက်ထားသူတွေကတော့ငွေကျပ်တောင်းကနာလောက်သာကောင်းကြနေပေမဲ့14ရက်အတွင်းရယူလူသူတွေကပွဲစားတွေကိုဝန်ဆောင်ခအနေဖြင့်ကြက်ဆယ်တန်းထိပ်ပေးနေရပါတယ်။စစ်မှုထားဥပဒေကရကြောင့်ပြည်ပနိုင်ငံသူရဖြစ်ထိုင်းနိုင်ငံကိုတရားမဝင်လမ်းကြောင်းမှဝင်ရောက်သူနေစင်ရကနာနဲ့ချေဖန်ခံနေရတော့လဲတရားမဝင်ဝင်ရောက်သူဆက်လက်ရှိနေဆဲဖြစ်တယ်လို့လဲဆိုထားပါတယ်ရှင်။မွန်ပြည်နယ်ကတိုက်ပွဲတွေတဲ့ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဘေးသင့်ပြည်သူတွေကိုကူညီကြဖို့မွန်တော်လရင်အင်အားစုတွေကတိုက်တွန်းလိုက်ပါတယ်။အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကချီလီယာသတင်းပေးပို့ထားပါတယ်။ကော်ဘင်းရဲစခန်းလက်လွတ်ပြီးနောက်စစ်ကောင်စီတပ်ရဲ့ကြီးရည်လေးတိုက်ခိုက်မှုကြောင့်ဂျိုင်းမြစ်ဒေသအတွင်းကစစ်ဘေးသင့်ပြည်သူတွေကိုအချင်းချင်းရိုင်းပင်းကူညီကြဖို့နဲ့လူသားချင်းစာနာမှုအကွက်အညီတွေပေးကြဖို့မွန်တော်လရင်အင်အားစုတွေကတိုက်တွန်းလိုက်ပါတယ်။မွန်ပြည်နယ်ချိုင်မြုံမြို့နယ်ချိုင်မြစ်ဒေသအတွင်းရှိဓမ္မတကျေးရွာကိုစစ်ကောင်စီကမတ်လ28ရက်နေ့မှာလေကြောင်းရေကြောင်းကုန်းကြောင်းတို့ကနေတာဝေးပြက်လက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်အရက်သားနေအိမ်300ကျော်မီးလောင်ပြကျခဲ့ရတာပါစစ်ကောင်စီရဲ့ပစ်ခတ်တိုက်ခိုက်မှုကြောင့်ဓမ္မတရွာအပါအဝင်အနီးနားကျေးရွာကပြည်သူပေါင်း6000ကျော်ဟာစစ်ဘေးရှောင်နေရပြီးအထူးဒုက္ခရောက်ကြရကအများစုမှာမူလူမျိုးတွေဖြစ်ကြတယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီကအသိပေးထားပါတယ်စစ်ဆောင်ရေးကူညီနေသူတအူးကစစ်ကောင်စီဘက်ကနေကုန်းရည်လေးတိုက်ခိုက်မှုတွေကြောင့်ဂျိုင်းမြစ်ဒေသခံထောင်ထဲချီစစ်ဘေးသင်ခရမှုအပေါ်လူသားချင်းစာနာမှုအကူအညီတွေပေးနေတယ်လို့တန်လွင်တိုင်းကိုပြောပါတယ်ခုစားရကိုတရားကြောနှစ်ရက်ဝန်ကြီးအဲဒီလောက်ပဲရှိနေတယ်ခုကျွန်တော်တို့လူမှုကွေးစည်းရေးကဖမ်းအမျိုးမှန်ကျွန်တော်တို့ခေါ်တော့မှသူမော်ဒမြိုင်တော့တဲ့လူဆိုကျွန်တော်တို့ပို့တယ်အခရာသွင်းကကိုရခိုင်သူဘယ်တော့ပေါ့ကျွန်တော်တို့ပို့ပေးမယ်ပေါ့အဲ့ဒီလိုဒီနေ့ဆိုရင်ဒီနေ့ပို့ဆိုးနဲ့ဒီတမနာမှာဒီဘက်ကျွန်တော်တို့ခရဘက်မှာကူးနဲ့လမ်းကူးဖို့မရှိဘူးဘက်တလားမရှိတဲ့မွန်ပြည်ဖက်ဒရယ်ကောင်စီပြောခွင့်ရနိုင်မွန်ဆိုင်ကတော်လရေးကြီးထွားလာမှုအပေါ်ဆက်နာရှင်ကပို့ပြီးကြောက်ရွံ့လာတဲ့အတွက်လူထုတွေကိုပြစ်မှတ်ထားတာလို့တန်ရင်တိုင်းကိုပြောပါတယ်ဒီကနေ့ကျွန်တော်တို့အားလုံးကတော့ဒီဆက်နာရှင်စနစ်ကိုမလိုလားကြတော့ပါဘူးဘယ်သူမှလည်းဒီစနစ်မျိုးကိုနဲ့နေကျင်တဲ့စိတ်တွေမရှိတော့ပါဘူးဒါကြောင့်လည်းပဲဒီတော်လရင်ကတနေ့တခြားကြီးထွားလာတာဖြစ်တယ်။တော်လရင်တနေ့တခြားကြီးထွားလာတဲ့ပုံမှာဒီဆန္ဒရှင်ကသူတို့ပို့ပြီးတော့ကြောက်ရွံ့လာတယ်။ဒါကြောင့်လည်းပဲသူတို့လုံနေကြအထုံးစံနိုင်ပါတော့။ဒီတော်လရင်ဖွဲ့စည်းတွေနဲ့ယင်းမစီမင်းဆိုင်မြတ်မာတာမတိုက်ခိုက်ရရဲတော့ပဲနဲ့နီလန်မျိုးစုံနဲ့တုံးပြပြီးတော့ဒီပြည်သူလူထုတွေကိုတာဂက်ထားဆောင်ရွက်နေတာဖြစ်ပါတယ်။ဆိုင်မြဒေတာအတွင်တိုက်ပွဲဟာမွန်နဲ့ကရင်အဆက်ကော့ကရိတ်မြို့နယ်ရှိကော့ဘိန်းနယ်မြေရဲစခန်းကိုမွန်ကရင်နဲ့ PDF လက်နက်ကိုင်ပူးပေါင်းအဖွဲ့တွေမတ်လ24ရက်နေ့မှာဝင်ရောက်တိုက်ခိုက်ပြီးမတ်လ25ရက်နေ့မှာစခန်းကိုသိမ်းပိုက်နိုင်ခဲ့တဲ့အတွက်စစ်ကောင်စီကအင်အားတိုးစစ်ကြောင်းထိုးလာတာဖြစ်ပါတယ်။မွန်နဲ့ကရင်ဒေတာအတွင်ကဆိုင်မြကြောင်းတခြားမှာရှိတဲ့ကျေးရွာဆွေရထက်မင်းဲမှာနေထိုင်ကြတဲ့အရသာပြည်သူတွေကတော့နှစ်ဖက်တိုက်ပွဲပုံမပြင်းထန်လာမှာဆိုတဲ့အတွက်ဘေးလွရာကျေးရွာတွေနဲ့နီးစပ်ရာမြို့တွေပေါ်မှာရှောင်တိမ်နေကြပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။